မင်္ဂလာပါရှင်2014ခုနှစ်ဧပြီလ29ရက်အင်္ဂါနေ့ညပိုင်းလွတ်လပ်တဲ့အရှတန် RFA ရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မခက်ပါပါ။ RFA အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိတင်ဆက်သွားမှာပါ။ဒီအစီအစဉ်ကိုပဲနောက်တစ်နေ့မနက်9နာရီခွဲမှာတစ်ချိန်နေ့လယ်တနာရီမှာတစ်ချိန်ပြန်လည်ထုတ်လွှင့်ပေးနေတဲ့အကြောင်းသိပေးအပ်ပါတယ်။ဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်။လာမယ့်မေလ18ရက်နေ့မန္တလေးမြို့မှာကျင်းပမယ့်2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဟောပြောပွဲကိုမြို့သားဒီမိုကရေစီအဖွဲ့ချုပ်ကထဒေါအောင်ဆန်းစုကြည်နဲ့88မျိုးဆက်ပွင့်လင်းလူအဖွဲ့စည်းခေါင်းဆောင်တွေတက်ရောက်ဟောပြောမယ်လို့သိရပါတယ်။ဟောပြောပွဲဖြစ်မြောက်ရေးအတွက်လူအများအပြားတက်ရောက်နိုင်မယ့်နေရာတစ်ခုရဖို့စီစဉ်နေတယ်လို့မန္တလေးတိုင်း NLD အဖွဲ့ချုပ်ကပြောပါတယ်။ဒီလူလူဟောပြောပွဲဟာအခြေခံဥပဒေပြင်ဆင်ရေးအတွက်မြို့သားဒီမိုကရေစီအဖွဲ့ချုပ်နဲ့88မျိုးဆက်အဖွဲ့တို့ပထမဆုံးအကြိမ်ပူးပေါင်းစီစဉ်တဲ့ဟောပြောပွဲဖြစ်ပါတယ်။ဖွဲ့စည်းပုံခြေခံဥပဒေပြင်ဆင်ခြင်းအခန်း12မှာပါတဲ့ပုံမှန်436ပြင်ဆင်နိုင်ရေးအတွက်အဓိကဟောပြောကြမှာဖြစ်တယ်လို့သိရပါတယ်။ဖွဲ့စည်းပုံခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးဒေါက်တာဆန်းစုကြည်နဲ့88မျိုးဆက်အဖွဲ့ခေါင်းဆောင်တွေတွေ့ဆုံဆွေးနွေးခဲ့တာ3ချိန်ရှိသွားပြီဖြစ်ပါတယ်ရှင်။ဒီမိုကရက်တစ်မြန်မာအသံ DVP သတင်းထောက်ကိုစောဖေးအပါအဝင်ဖန်စီခံထားရတဲ့သတင်းထောက်တွေကိုပြန်လွှတ်ပေးဖို့အတွက်ရန်ကုန်မြို့စုလီဖရမှာတောက်ကြထောင်းမှာအဲ့ဒီကနေ့ညနေပိုင်းကဒီကနေ့နေ့ပိုင်းကဆူတောင်းပွဲတစ်ခုပြုလုပ်ခဲ့ပါတယ်။သတင်းမီဒီယာသမားတွေကိုဖန်ဆီးအကျဉ်းချတဲ့အပေါ်ဒီမိုကရေစီအင်အားစုတွေအနေနဲ့ကန့်ကွက်တယ်လို့ဒီကနေ့ဆူတောင်းပွဲကိုဦးဆောင်ခဲ့တဲ့ဒီမိုကရေစီအင်အားစုအဖွဲ့ကပြောပါတယ်။ဒါအပြင်ဖန်ဆီးခံထားရတဲ့သတင်းထောက်တွေကိုအမြန်ဆုံးလွှတ်ပေးဖို့အတွက်လည်းမြို့တော်ခမ်းမရှိမှာကြေညာချက်တစ်ဆောင်ဖတ်ကြားခဲ့ပါတယ်။မကွေးတိုင်းပညာရေးမှူးရုံးမှသတင်းယူဖို့တွားရောက်မင်းမြန်ခဲ့တဲ့ DVB သတင်းထောက်ကိုစောဖေးကိုပိုင်နဲ့ကျူးလွန်မှုဝတ္တရားနှောက်ယှက်မှုတွေနဲ့ထောင်ဒဏ်တစ်နှစ်ချမှတ်ခဲ့တာဖြစ်ပါတယ်ရှင်။ထိုင်းနိုင်ငံချင်းမိုင်မြို့မှာပြုလုပ်နေတဲ့တိုင်းသာလက်နက်ကင်တပ်ဖွဲ့တွေဖွဲ့စည်းထားတဲ့တနိုင်ငံလုံးအပြစ်ခတ်ရဲစေရေးဆိုင်ရာညှိနှိုင်းရေးအဖွဲ့ NCCD ရဲ့ဆွေးနွေးပွဲကနေအစိုးရတပ်ဖွဲ့တွေနဲ့စစ်ရေးဆိုင်ရာလိုက်နာကျင့်သုံးရမယ့်အချက်တွေပြန်လည်ပြင်ဆင်ဖို့အဆုံးဖြတ်လိုက်ပါတယ်။ထိုင်းချေဆိုင် RFA သတင်းတောက်ကိုအောင်မွန်းမြင့်ကသတင်းပေးပို့ထားပါတယ်ရှင်။တိုင်းရင်းသားလက်နက်ကင်တပ်ဖွဲ့တွေရဲ့တနိုင်ငံလုံးအပြစ်ခတ်ရဲစေရေးဆိုင်ရာညှိနှိုင်းရေးအဖွဲ့ NCCD ရဲ့ဒီကနေ့ပြုဆောင်ထားတဲ့ဆွေးနွေးပွဲကနေရှီလာမေတတရသတင်းပတ်လောက်ထဲမှာမြန်မာအစိုးရနဲ့ငြိမ်းချမ်းရေးဆွေးနွေးပွဲတွေပြန်လည်စတင်ဖို့ဆုံးဖြတ်ပါတယ်။အဲ့ဒီအတွက် NCCD ဒုအဖွဲ့ခေါင်းဆောင်ဘဒိုစောကွတ်ထိုးဝင်းဦးဆောင်နဲ့ရှစ်ဦးပါကိုယ်စားလှယ်အဖွဲ့ကိုလည်းရွေးချယ်ကြပါတယ်။ဒါအပြင်နိုင်ငံရေးဆွေးနွေးပွဲတွေအောင်မြင်ဖို့အတွက်နိုင်ငံတကာကကောပြည်သူလူထုကကောဘက်ပေါင်းစုံဖိအားပေးတိုက်တွန်းလာအောင်ဆောင်ရွက်လာအောင်ကြိုးစားတော့မယ်လို့လည်း NCCT ခေါင်းဆောင်တွေကဆိုပါတယ်။အဲသုံးချက်တည်းလို့တည်ဆုံဖို့ဆိုတဲ့နေရာမှာလည်းဒီ NCCT နဲ့ဒီပြည်သူလူစီဆိုတဲ့ဟိုကိုစလေပြည်နဲ့သွားမှာမဟုတ်ပါဘူး။အင်္ဂါတို့ဒီနှစ်ဖက်ညှိနှိုင်းထားတဲ့ဒီစင်ကာတက်ဖြစ်ဖို့ကအဲ့ဒီကော်မတီစုအနေနဲ့ပဲသွားပြီးတော့ပြည်စုကြစစ်စင်လာပါတယ်။တချိန်ထဲမှာပဲ NCCD အဖွဲ့ထဲမှာပါဝင်တဲ့ KIO ကရှင်လွတ်မြောက်ရေးအဖွဲ့ကကရှင်ပြည်နယ်နဲ့ရှမ်းပြည်နယ်မှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာတွေနဲ့ပတ်သက်လို့အစိုးရနဲ့ရှစ်လမေ10ရက်နေ့မှာတိကျတွေ့ဆုံဆွေးနွေးဖို့တောင်းဆိုလိုက်ပါတယ်။အဲ့ဒီအကြောင်းရေးသားထားတဲ့စာကိုဒီကနေ့နေ့စွဲနဲ့အစိုးရငြိမ်းချမ်းရေးဖော်ဆောင်မှုအဖွဲ့ MPC ဒုက္ခရာတမနာရုံးဝင်ကြီးဦးအောင်မင်းစီကိုပေးပို့လိုက်ပါတယ်။ကချင်ပြည်နယ်နဲ့ဒီရှမ်းပြည်မြို့ဝိုင်းဒီကြားဒီမှာတိုက်ပွဲတွေတိတ်များလာတဲ့အခါကျတော့ဒီတိုက်ပွဲတွေကြောင့်ဒီကျွန်တော်တို့နိုင်ငံလုံးပြည်ခရစေးရေးဆွေးနွေးမှုတွေမှာတင်းမာမှုတွေဖြစ်လာနိုင်တယ်။ပြီးတော့ကျွန်တော်တို့ပါဝင်မှုတွေကိုလည်းကျွန်တော်ကစဉ်းစားဖို့လိုအပ်လာတယ်။အဲဒါကြောင့်ဒီလိုနိုင်ငံလုံးပြည်ခရစေးရေးဆွေးနွေးမှုအရှင်ဟိုမပြတ်အောင်ကျွန်တော်ကဆွေးနွေးပွဲတွေလုပ်ချင်တဲ့သဘောဖြစ်ပါတော့အဲ့ဒါကြောင့်အစိုးရကိုကျွန်တော်ဖိတ်ခေါ်လိုက်တာဖြစ်ပါတော့နှစ်ဖက်ဆွေးနွေးဖို့သဘောတူညီမှုရရှိခဲ့ရင်တော့ KIO အဖွဲ့အနေနဲ့ကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကြံပေးရာရှိ Mr. VJ Nanvia တရုတ်ပြည်သူသမ္မတနိုင်ငံကအာရှရေးရာအထူးကိုယ်စားလှယ် Mr. Wang Yinfaro နဲ့အတူညီညွတ်သောတိုင်းရင်းသားလူမျိုးများ Federal Council UNFC ကခေါင်းဆောင်တွေနဲ့ NCCD ကခေါင်းဆောင်တွေကိုလေလာသူအဖြစ်ဖိတ်ကြားသွားမယ်လို့လည်းသိရပါတယ်ခင်ဗျာ RFA သတင်းတောက်ကိုအောင်မွန်းမြင့်သတင်းပေးပို့သွားတာပါရှင်
ချင်းပြည်နယ်အတွင်းသကောင်စင်းကောက်ခံစဉ်ကလူမျိုးအမည်ကုန်နံပါတ်ဖြည့်ဆွဲရေးနဲ့ပတ်သက်ပြီးစည်ရင်မသွင်းနိုင်မဲ့ခြံလက်ခရရတဲ့ဒေသတွေမှာသကောင်စင်းပြန်လည်ကောက်ခံနိုင်မှုအတွက်အစိုးရကိုယ်စားလှယ်တွေနဲ့ဘူးတိတော်မောင်တော်မျိုးတွေကမွတ်စလင်ခေါင်းဆောင်တွေတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။သကောင်စင်းမှာအခြားလူမျိုးအမည်ကိုကိုစားပြုတဲ့ကုန်နံပါတ်914ရဲ့ဘေးကွက်လက်မှာလူမျိုးအမည်ကိုလွတ်လပ်စွာရေးသားခွင့်ပြုထားပေမဲ့ရိုဟင်ဂျာလို့ရေးသားခွင့်မပြုဘူးရခိုင်တိုင်းသားတွေဘက်ကကန့်ကွက်ခဲ့တာကြောင့်ဘူတိတော်မောင်တော်အပါအဝင်တချို့နေရာတွေမှာရိုဟင်ဂျာအဖြစ်စီရင်ပေးသွင်းလို့သူတွေကိုခြံလှက်ထားခဲ့တာပါ။ဒါကြောင့်ခြံလှက်ထားခဲ့ရတဲ့မွတ်စလင်တွေအနေနဲ့ကုန်းနံပါတ်914မှာဘာတစ်ခုမှမရေးသွင်းမဲကွက်လက်အတိုင်းထားဖို့ဆွေးနွေးမှုအပေါ်မွတ်စလင်တွေဘက်ကမေလ9ရက်နေ့နောက်ဆုံးထားပြီးလက်ခံမယ်ဆိုရင်မွတ်စလင်တွေအတွက်တကောင်စီရင်ပြန်လည်ကောက်ခံသွားမှာဖြစ်တယ်လို့ရခိုင်ပြည်နယ်အစိုးရအဖွဲ့သတင်းထုတ်ပြန်ရေးကော်မတီကပြောပါတယ်။တစ်ချိန်တည်းမှာပဲမွတ်စလင်အချို့ကဘင်္ဂါလီလူမျိုးအမည်နဲ့စရင်ပေးသွင်းတာတွေရှိတယ်လို့ဧပြီလ10ရက်နေ့နောက်ပိုင်းမှာလည်းဘင်္ဂါလီလူမျိုးအမည်နဲ့စရင်လာသွင်းသူ6000ကျော်ရှိတယ်လို့လည်းသိရပါတယ်ရှင်။ရခိုင်ပြည်နယ်မှာကုလသမဂ္ဂအပါအဝင်နိုင်ငံတကာ NGO အဖွဲ့တွေရဲ့ကုညီကယ်ဆယ်ရေးလုပ်ငန်းတွေပုံမှန်လည်ပတ်နိုင်မှုအတွက်နေဆက်ရေးရဒုတိယဝန်ကြီးဘိုချုပ်မမောင်အောင်နဲ့ပြည်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဘိုမှုချုပ်ကျော်ကျော်ထွန်းတို့ဟာစစ်တွေမျိုးကရက်မီရက်ဖာတွေနဲ့ဒီနေ့စစ်တွေမျိုးကပြည်နယ်အစိုးရအဖွဲ့ရုံးမှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ကုလသမဂ္ဂနဲ့နိုင်ငံတကာ NGO အဖွဲ့တွေနဲ့ရခိုင်ဒေသခံတွေအကြားပြည်ပခါတွေနောက်ထပ်မဖြစ်ပွားအောင်ဆောင်ရွက်သွားဖို့ဆွေးနွေးကြကြတယ်လို့သိရပါတယ်။နေဆက်ရေးရဒုတိယဝန်ကြီးနဲ့အဖွဲ့ဟာဒီကနေ့မနက်ပိုင်းကလည်းစစ်တွေမျိုးအခြေဆိုင် NGO အဖွဲ့အစည်းတချို့ကတာဝန်ရှိသူတွေနဲ့တွေ့ဆုံပြီးဒုက္ခသည်တွေကိုအကူအညီပေးရမှာပုံမိုပွင့်လင်းမြင်သာအောင်ဆောင်ရွက်နိုင်ရေးအတွက်ဆွေးနွေးကြတယ်လို့သိရပါတယ်။ရခိုင်ပြည်နယ်အတွင်းက NGO အရေးကိစ္စနဲ့ပတ်သက်ပြီးပြည်ထောင်စုအစိုးရအဖွဲ့တာဝန်ရှိသူတွေကုလသမဂ္ဂနဲ့ INGO အသီးသီးကမြန်မာနိုင်ငံဌာနကိုယ်စားလှယ်တွေနိုင်ငံတကာတန်တမန်တွေစစ်တွေရက်မီရက်ဖာတွေပါဝင်တဲ့အရေးပေါ်ပူးပေါင်းဆောင်ရွက်ရေးစင်တာရဲ့ပြည်ထောင်စုအဆင့်အစည်းအဝေးတစ်ခုကိုလာမယ့်မေလ2ရက်နေ့စစ်တွေမြို့မှာပြုလုပ်မယ်လို့လည်းသိရပါတယ်ရှင်။ရခိုင်ပြည်နယ်တွင်းကပြည်ပခါတွေကိုဖြည့်ရှင်းနိုင်မှုအတွက်အစိုးရအနေနဲ့1982ခုနှစ်မြန်မာနိုင်ငံသားဥပဒေကိုမြန်ဆုံးအကောင့်ထည့်ဖော်ပြဖို့လိုအပ်တယ်လို့မွတ်စလင်တွေရဲ့လူဦးရေတိုးပွားနှုန်းကိုထိန်းချုပ်ဖို့လိုအပ်တဲ့အကြောင်းကြောက်ဖြူမျိုးမှာဒီကနေ့ကျင်းပတဲ့ရခိုင်မျိုးသားညီလာခံတတိယမြောက်နေ့မှာထည့်သွင်းဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။ဒါအပြင်ရခိုင်မျိုးသားနိုင်ငံရေးနဲ့လွှတ်တော်ဆိုတဲ့ခေါင်းစဉ်နဲ့မျိုးသားလွှတ်တော်ကိုယ်စားလှယ်ဒေါက်တာအေးမောင်ကဆွေးနွေးခဲ့ရမှာရခိုင်ပြည်နယ်တည်ငြိမ်အေးချမ်းမှုမရှိတာဟာအစိုးရရဲ့ကင်တွယ်မှုအားနည်းတာတွေအပြင်လွှတ်တော်ရဲ့ခန်းကဏ္ဍရော့ရဲမှုတွေကြောင့်ဖြစ်ကြောင်းထည့်သွင်းဆွေးနွေးခဲ့တယ်လို့သိရပါတယ်။ရခိုင်မျိုးသားညီလာခံကိုဧပြီလ28ရက်နေ့ကနေမေလ1ရက်နေ့အထိ5ရက်ကြာကျင်းပနေတာဖြစ်ပြီးဆွေးနွေးပွဲရဲ့နေ့စဉ်ရလဒ်တွေကိုပညာရှင်တွေနဲ့ဆက်လက်ဆွေးနွေးပြီးညီလာခံနောက်ဆုံးနေ့မှာရှစ်ဆက်ဆောင်ရွက်မဲ့အမျိုးသားမူပေါင်းတရက်ကိုအပိတက်ရေးဆွဲသွားမယ်လို့လည်းသိရပါတယ်ရှင်။မကွေးတိုင်းစစ်တုဒ္ဓရာမြို့နယ်မှာတိဆောက်ထားတဲ့ရေလောင်တာတမန်တွေကြောင့်ကြေးရွာအများပြားရေနစ်မြုပ်ပြီးလေယာဉ်မြေဆုံးရှုံးနေတာမှုတွေဖြစ်ပွားနေပါတယ်။ RFA သတင်းတောက်ကိုစော်တူးကတင်ပြထားပါတယ်ရှင်။မကွေးတိုင်းဒေသကြီးစစ်တုဒ္ဓရာမြို့နယ်တွေမှာတိဆောက်ခဲ့တဲ့ကြီးုံကြီးဝရေလုံသမန်းနဲ့မုံချောင်းရေလုံသမန်းတိဆောက်တာကြောင့်ဒေသတွင်းကြေးရွာအများပြားရေဝှက်နှစ်မြုပ်ခံခဲ့ရတယ်လို့ဆိုပါတယ်။လေယာဉ်မြေများဆုံးရှုံးနေတဲ့နေရာထိုင်ခင်းများပါပြောင်းရွှေ့နေထိုင်ကြရတဲ့ဒေသခံများကမကွေးတိုင်းဒေသကြီးအစိုးရဖွဲ့နဲ့တွေ့ဆုံဖို့တောင်းဆိုတာကိုငင်းပယ်ခြင်းခံခဲ့ရတယ်လို့ပြောပါတယ်။တောင်သူတွေနဲ့မတွေ့နိုင်မှုဆိုတဲ့အကြောင်းပေါ့လေ။မနေ့စားတော့ကတော့ကျွန်တော်နေခဲ့မှာအစည်းအဝေးပြီးဒီလွတ်တော်အစည်းအဝေးပြီးရင်တွေ့ပေးပါမယ်ဆိုပြီးတော့ခုနေခင်းကြတော့ဒါမတွေ့နိုင်တော့ဘူးဆိုတဲ့အနေထားဖြစ်သွားပါတယ်။အဲ့လိုပဲပြောတာ။အခုလိုဒေသဆိုင်ရာအစိုးရဖွဲ့တွေဖွဲ့နဲ့တွေ့ဆုံဖို့တောင်းဆိုရတာဟာကြေးရွာပေါင်း19ရွာကဒေသခံတောင်သူများအနေနဲ့ဆုံရှုံနေနာမှုများတွေရော်ကြေးများရှိခဲ့လို့ဖြစ်ပါတယ်။စောက်ဝင်နေရေးအင်မတန်မှအခက်အခဲကြုံတွေ့လာရတာလို့အခုလိုဓာတ်ပုံမှတ်တမ်းများနဲ့ပြောဆိုပါတယ်။တဲ့နေရာကရှိတဲ့ရေလေးကိုမိကိုးနေရတဲ့စမ်းချောင်းကလေးနွေရာသီတော့မရှိဘူး။မိုးရာသီစူးစင်းတဲ့စမ်းချောင်းကလေးပဲအေးရာက။ကြီးချောင်းနဲ့မုံချောင်းအဆုံးကဟာတွေကိုအကုန်လုံးကုဒတိမြုပ်နေပြီပေါ့။2017ကမြုပ်တာလေသဝနေရေးကတော့အဲငတ်တလဲပြတ်တလဲပြီပေါ့ဘာမှမရှိတော့ကာအဲတော်တော်မိကိုစားကတော့တော်တော်ကလည်းပဲမခုတ်ရဘူးမထိရဘူးဆိုတော့ဒီပိုင်းနောက်ပစ္စည်းပြုံးတိတဲ့ဒီပိုင်းဖြစ်ကုန်တော့တာကြီးပေါ့အတိဒုက္ခရောက်နေကြပြီလုပ်ကံစားတော့ဆင်မရှိဘူးတချို့ဆိုရင်တန်ငါလှုပ်ရှားနေကြတယ်တချို့ဆိုရင်လူငယ်အများစုဟာရက်ရွာထွက်ပြီးတော့ထိုင်းနေတရုတ်တီးကျန်တဲ့မြို့ရွာတွေသွားပြီးတော့ဖြတ်တလို့လုတ်ကန်စားတောင်းနေရတဲ့ဘဝပေါ့နော်။ဒါကြောင့်ကျွန်တော်တို့ဥရင်နဲ့အညီနဲ့နာကြီးရောကြီးရတဲ့အထီတော့ကျွန်တော်တို့တင်ပြတောင်းဆိုသွားမှာပါ။ကြီးရွာလိုက်ပြောင်းရွှေ့နေတိုင်းကြရလို့ပညာရေး၊ကျန်းမာရေး၊ဘာသာရေးအဆောက်အအုံများပါဆုံးရှုံးခဲ့ကြပါတယ်။
ဒီကနေ့ဒီရှမ်းပြည်မြို့ဝိုင်းဒေသတွေမှာတိစောက်ခဲ့တဲ့ကြည်ရုံတောင်သူတွေနဲ့မတွေ့နိုင်မှုဆိုတဲ့အကြောင်းပေါ့လေမနေ့စာတုန်းကတော့ကျွန်တော်နေခဲ့မှာစိုက်ပျိုးလုပ်ကန်နေတဲ့လယ်မြေများပါပြောက်ွယ်ကုန်တာဖြစ်လို့ထိုက်တဲ့နဲ့ရိုကြီးငွေရရှိအောင်မဖြစ်မနေကြိုးစားသွားမယ်လို့ပြောကြပါတယ်ခင်ဗျာ အရာဖဒရီနောက်ကူဇော်ဒူတင်ဆက်ပြီးသွားတာပါရှင်အမေရိကန်နိုင်ငံသားရဲ့ဌာနရဲ့ Global Partnership လို့ခေါ်တဲ့ နိုင်ငံတကာအရက်ဖက်ပြည်သူဆက်ဆံရေးဌာနအထူးကိုယ်စားလှယ်မစ္စတာအန်ဒရူးအိုဘရိုင်းဦးဆောင်တဲ့အဖွဲ့ဟာမြန်မာနိုင်ငံကိုဒီကနေ့ဧပြီလ၂၉ရက်နေ့ကနေမလ၂ရက်နေ့အထိလာရောက်လက်ပတ်မှာဖြစ်ကြောင်းအမေရိကန်နိုင်ငံသားရဲ့ဌာနကအမေရိကထုတ်ပြန်ကြေညာပါတယ်ဖီအိုဒီလို့အတူကောက်ခေါ်တဲ့ဒီကြည်ကြီးအဖွဲ့မှာရင်းနှီးမြှုပ်နှံသူတွေအလှူရှင်တွေစီးပွားရေးခေါင်းဆောင်တွေလူမှုရေးရ
ဒါအပြင်မြန်မာနိုင်ငံတွင်ဒေသဆိုင်ရာဖွံ့ဖြိုးတိုးတက်ရေးကမ္ဘာစည်းကွက်နဲ့ချိတ်ဆက်နိုင်ရေးလူမှုဆိုင်ရာအလားအလာခေါင်းတွေတိုးတက်မြင့်မာရေးစတဲ့ခံနာတွေကိုမြင့်တင်နိုင်မှုအတွက်အခွင့်အလမ်းတွေရှာဖွေကြီးစုကြမယ်လို့ကြေညာချက်မှာဖော်ပြပါတယ်။မြန်မာနိုင်ငံသားရဲ့ဌာနနိုင်ငံတကာရဲ့ဖက်ပြည်သူဆက်ဆံရေးဌာနလည်းအောက်ခံ POD အဖွဲ့ဟာနိုင်ငံတကာပြဿနာတွေကိုအစိုးရချင်းပြည်သူချင်းထိတွေ့ဆက်ဆံမှုကတဆင့်ဖြေရှင်းနိုင်မှုရည်ရွယ်ဖွဲ့စည်းထားတာဖြစ်ပါတယ်။ပီအိုရီရဲ့နိုင်ငံတကာခီးစဉ်တွေထဲမှာ Ireland နဲ့မြောက်အိုင်ယာလန်ခီးစဉ်တွေအောင်မြင်မှုရရှိခဲ့ပြီးတဲ့နောက်အခုမြန်မာနိုင်ငံခီးစဉ်ဟာဒုတိယမြောက်ဖြစ်တယ်လို့ American နိုင်ငံသားရဲ့ဌာနရဲ့ကြေညာချက်မှာဖော်ပြထားပါတယ်ရှင်။ ဒီညတော့တရင်ကနာကိုဒီညနဲ့ရနာဝင်ပြပါရှင်RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။မကြာခင်မိနစ်ပိုင်းတွင်မှာပဲတရင်ဆောင်မတွေကိုဆက်လက်တင်ဆက်မှာပါ။ကျမတို့RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံနှုန်းချိန်ည8:00ခန်းကနေ9:00အထိ9:00ထုတ်လွှင့်နေပါတယ်။ဝေဖန်အကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါတယ်ရှင်။ ရဖေယုံမြင့်တညာစီစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါခုဆက်ပြီးသတင်းပေးပို့ချက်တွေတွဲဆုံမေးမြန်းချက်တွေကိုထုတ်လွှင့်ပါပါရှင်2018ပြည်ပုံအခြေခံဥပဒေပြင်ဆင်ရေးအတွက်မန္တလေးတိုင်းစင်ကိုင်မြို့မှာဦးဆောင်ဆန္ဒပြခဲ့ကြတဲ့စင်ကိုင်မြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်၅ဦးကိုခွင့်ပြုမိန့်အတိုင်းမလိုက်နာမှုနဲ့တရားစွဲဆိုလိုက်ပါတယ်ရဖေသတင်းတော့ကို
Singai Mune, Jetapo Junga, Kumbu May and Time, Malina Mune, Poma Sessiones, Sako Ubreya, Menega Tiasu Libare, Sana Piagajare, Gonzon Rigaro, Kumbu Jaya, Sana Topo Gajina Pietetra, Wilkan Grim, Togajare Pi, Amakan, Longam, Jugabulo Tiavare. The Bagan in a jaw Udi, Trobogalem Hobu, Dudo da Kumbu Ludi Dale, Jorugu, Udi Uda, Choba Vigo, Kumbu Gaja, Lu John in the Jusavare. Now, Nanjong. And in it, Joroma, Lanyang, and in it, Kunaha, Nana, and Jide, and it had out. John Tim Yarra, Lanyang, would select Shout Jim Shibari. Dilu, Patama, John Tauhu, Lanyang, Yames, who are John Mune Musima, or Ocho Ye, Senna Mune, Ocho Ye Musima, or Jose Kian, Ocho Ye Musima, Jose Kian, Ye Musima, let Johanna, the Naka, Tim Yata, Kevale. DJ Ma, Joro, John, Quimu, Quimu. A chain ma, job yame, look, low dead chima. Did I say another man in a jolly daffy baby in a machine that da jolly in it? Daha joe, Quimbu Jagui, Yazi de Lujon in a Tamatavi, Chitta job, Java Jim Shibale. Think I'm your name, Jetapo Muga, Sanap Jaja Duriha, Quimbu Jabu, Tonka Gazing, a Timbia Tari Lanjao, a chain a Louis a die, Sanat Topo Gajaram Holo. Kulo Tiasa so get a pitch on Piovari. Sanapia went down to Yama, sing a mune Jetapo Muga. Tonsu Renego, Quimpu Begabeme, Lucy Gaya, Mulegon, Zene, John Bondo, Dishi and Niarigo, Sidan Lelequin, Mabugabu. Eliza, Mubian Babima, Sanapia, Pianle Begadlo, Managuna, Sanapia, Quimpu, Tonsu Gabime, Nila San and I go, Quimpu Begabi, Louis Niago, Sanapia went down to Gabime, Louis Diago's are Quimpu Begad Lutiavare. Sangayani. นี่แหละตนายมาคุ้มอยู่ไปได้เจนเราไปได้แลนยองบ่ฮู้ได้ยินบ่แลนยองนี่บ่ตั้วได้เอาเจนเราต้านไปไปวนเนาะสิได้สุดแล้วต้านไปมั้ยสุอย่างทวินสังกาดิขึ้นมาโหลชิงปิดูดิจ้าแล้วมาหลุละได้ปฏิบัติไปมาสุรุมาต้านไม่เข้าอยู่สุดตัวเนี่ยเอาไปจ้าได้อาชีพมาจนเราอุรินเนี่ยดิ
ဆက်ပြီးအရေးယူဆောင်ဖို့စီစဉ်ထားတာပဲရှိပါတယ်။ဒီနေ့မှာတရားစွဲဆိုခံထားရတဲ့ဦးကျော်ဝင်းအပါအဝင်၅ဦးကိုစင်ကံမြို့နယ်တရားရုံးမှာတရားရုံးထုတ်စစ်ဆေးဖို့စီစဉ်ခဲ့ပေမဲ့အကြောင်းအမျိုးမျိုးကြောင့်ပြက်ပြဲသွားခဲ့ပါတယ်ခင်ဗျာ။ကိုတရားထွန်းတင်ပြသွားတာပါရှင်။တဝဲခရိုင်လောင်းလုံမြို့နယ်ညင်းမော်ကျေးရွာအုပ်စုမှာတိစောက်မဲ့ရင်းနှီးချက်ဆက်ရုံကိုဒေသခံတွေကဒီနေ့လောင်းလုံမြို့မှာဆန္ဒပြခဲ့ကြပါတယ်။RF သတင်းတောက်ကိုနေမျိုးထွန်းကတင်ပြထားပါတယ်ရှင်။ရေနံကျစားစီမံကပြသရေး။ဒီနေ့မှာရေနံစိမ်းတန်ချိန်5တန်းပမာဏချက်လုံနိုင်တဲ့ရေနံကျက်ဆက်ယုံကိုတဝဲခရိုင်လောင်းလုံမြို့နယ်ညှင့်မော်ကျေးရွာနာကစက်မှုဝင်ကြီးဌာနပိုင်စီအောင်ကြံ၄ခုနဲ့ရင်းမုတ်ကျေးရွာနဲ့ဂေါ်အင်းကျေးရွာတွေမှာဆောက်လုပ်မှာဖြစ်ပါတယ်။လောင်းလုံမြို့နယ်ညှင့်မော်ဒေသကဒေသခံ300လောက်ဟာဒီကနေ့ဧပြီလ29ရက်နေ့မနေ့ပိုင်းကလောင်းလုံမြို့မှာဆန္ဒပြခဲ့ကြတာပါဒီဆုံးဖြတ်ပြည့်စုံတော့အပေါ်မွားတွေဒီအပေါ်မွားတွေလင်းနေတူလွင်ပြီးတော့ကျွန်တော်တို့အသက်ရှူလာရင်သက်ရှူလာညောင်းဆဲယောဂအမျိုးစုခံစားနိုင်ကျွန်တော်ကင်ဆာဖြစ်တဲ့ခံစားနိုင်တယ်လက်တွေ့လဲနိုင်ငံခြားမှာဖြစ်ခဲ့တာပဲဒီနေ့ဆန္ဒပြပွဲမှာလောင်းလုံမြို့နယ်ကအောက်ရည်ပြူညင်းမော်ဂေါ်အင်းစစ်ပြဲကထောက်နီလေးသွန်းကန်စားတဲ့ကြေးရွာကဒေသခံတွေသာမကတရချောင်းတဝယ်နဲ့ကလုံးထားကြေးရွာတွေကဒေသခံတွေပါပူးပေါင်းပါဝင်ခဲ့ကြပါတယ်။လောင်းလုံမြို့နယ်တီစစ်ကြေးရွာမှာလည်းရင်းနှံစိမ့်သင်းမောတွေကန့်ကန့်နိုင်တဲ့စိတ်ကန်းတိဆောက်မှာဖြစ်ပါတယ်။ဒီကရေးကြီးတာမတို့ဘဝမှာရေးကြီးဆိုတာရေပဲအဲ့ရေပြက်စီးသွားတဲ့အတွက်လုံးဝလည်းရင်းနှံချက်ဆိုးအလိုမရှိပါဘူး။ဆိုးကျိုးတွေကတော့အများကြီးပဲ။ကောင်းကျိုးကတော့တရုတ်နိုင်ငံတကိုင်းတနေငံပဲ။တရုတ်နိုင်ငံတနေငံကတော့ကောင်းကျိုးရပါမယ်။မြန်မာပြည်ကလူတွေကတော့အကုန်လုံးသိရမှာ။မျိုးပြုတ်မှာ။အဲကြောင့်လောကလက်မခံနိုင်ဘူး။ဧနံကျစားစီမံကပြောသေးရေ။ဒိုရရရမပြောရွှေရေ။စေယုံစီမံကိန်းကြောင့်ရွှေပြောင်းပေးရမယ်ညှင့်မော်ကျေးရွာအုပ်စုရင်းဘုတ်ကျေးရွာနဲ့ဂေါ်အင်းကျေးရွာတွေကအင်ဂျီတရာကျော်ကိုဥပိုင်ကုမ္ပဏီကဝယ်ယူထားတဲ့စက်မှုတစ်ပိုင်ပိုးစာပင်စီအောင်ကြံမှာနေရာချထားပေးမယ်လို့သိရပါတယ်။ဒီပါဝါကျေးကိုတိခိုက်မဲ့လူလူကြမယိုတိခိုက်သိမဲ့စယုတ်စီမကင်းဘူးတဲ့အချောဖွဲ့ဖြစ်မှုလေးပဲကျွန်တော်တို့လို့ရှင်။အချောစယုတ်ကလည်းလွဲပေါ့။အနေချာစယုတ်ကလည်းလွဲပေါ့။စိုက်ပြေးရိုးမွေးမီရိုးပါလေလုံငန်းလို့တော်တွေပဲကျွန်တော်လို့ရှင်။အဲ့ဒီရေနံကျက်စက်ယုံနဲ့ပတ်သက်ပြီးလောင်းလုံမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်စိုးကပြည်သူ့လွှတ်တော်ပထမအကြိမ်နဝမပုံမှန်အစည်းအဝေးမှာစီမံကိန်းအပေါ်ဒေသခံတွေရဲ့စိုးရိမ်မှုနဲ့ပတ်သက်ပြီးမေးမြန်းခဲ့ပါတယ်။ကာကွယ်ရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးဝေလွန်ကအဲ့ဒီရေနံကျက်စက်ယုံတွေကိုကျေးရွာတွေရွှေ့ပြောင်းရမှုအနည်းဆုံးနေရာကိုရွေးချယ်ထားတာဖြစ်ကြောင်းဒေသခံတွေအတွက်အလုပ်ကိုင်တဲ့ဖွံ့ဖြိုးရေးလုပ်ငန်းတွေရရှိလာနိုင်မှာဖြစ်ကြောင်းစတဲ့အချက်တွေကိုပြန်လည်ဖြေကြားခဲ့ပါတယ်။အဲ့ဒီရေနံကျက်ဆက်ယုံစီမံကိန်းအတွက်ဧက1000ကျော်အသုံးပြုအကောင့်ထဲပေါ်မှာဖြစ်ပြီးတရုတ်နိုင်ငံ GDZR ကုမ္ပဏီက80ရာခိုင်နှုန်းဥပိုင်ကုမ္ပဏီက20ရာခိုင်နှုန်းနဲ့ထူးကုမ္ပဏီက10ရာခိုင်နှုန်းပါဝင်တယ်လို့သိရပါတယ်ခင်ဗျာ RF ဒရင်တော့ကိုနေမျိုးထွန်းတင်ပြသွားတာပါရှင်ရှမ်းပြည်နယ်တောင်ပိုင်းပင်လောင်းမြို့နယ်ထဲမှာတည်ဆောက်နေတဲ့အထက်ပေါင်းလုံးဆယ်စီမံကိန်းကြောင့်နေရာပြောင်းရွှေ့ပေးခဲ့ရတဲ့ကြေးရွာ23ရွာကဒေသခံတွေဟာနေရာတက်မှာတောက်သုံးရေရှားပါပြီးစိုက်ပျိုးမြေမရှိတဲ့အတွက်မူလကြေးရွာတွေမှာပြန်လည်နေထိုင်ကြသူတွေရှိလာပါတယ်။ RF သတင်းတောင်မတ်ဆန်းမောင်ကအဲ့ဒီကြေးရွာတွေကိုသွားရောက်သတင်းယူပြီးတင်ပြထားပါတယ်ရှင်။ပင်လောင်းမြို့နယ်ကရွာမထိန်မင်းစီစုံကုန်းတက်မာကုန်းဈေးကုန်းစတဲ့ကြေးရွာ23ရွာဟာပေါင်းလောင်းမြေဝန်းတစ်ချောင်းမှာရှိခဲ့တဲ့ကြေးရွာတွေဖြစ်ပါတယ်။ပေါင်းလောင်းမြေပေါ်မှာအထက်ပေါင်းလောင်းနဲ့အောက်ပေါင်းလောင်းဆိုပြီးရေရလက်စစ်စီမံကိန်းအတွက်ရေကာတာတွေဆောက်လုပ်တဲ့အခါမှာအဲ့ဒီကျေးရွာတွေကရွေလန်းမုံမှုဖြစ်နိုင်တဲ့နေရာတွေမှာရှိတာကြောင့်မူလနေရာကနေ9မိုင်လောက်ဝေးတဲ့ပင်လောင်းပြင်မနာလမ်းမဘေးမှာပြန်လည်နေရာချထားပေးတာဖြစ်ပါတယ်။ပင်လောင်းပြင်မနာလမ်းမကြီးရဲ့ဘေးကနေကြည့်လိုက်ရင်ရှမ်းတောင်တန်းကြီးတွေအောက်မှာတစ်ပင်မရှိလွင်နေခေါင်ပြင်လွင်ပြင်လိုနေရာမျိုးမှာနေရာချထားပေးတဲ့အတွက်ကျေးရွာသားတွေပြောပြချက်အရလုပ်ကင်စားတောက်လို့မဖြစ်နိုင်တဲ့မြေနေရာမျိုးဖြစ်ပါတယ်။ရွာသားတွေဟာသူတို့ပြောင်းရွှေ့လို့ရတဲ့ငွေနဲ့အိမ်သစ်တွေပြန်ဆောက်ထားတာကိုလည်းတွေ့ရပါတယ်။ဖောက်လက်ဆဖုံထူထူတောင်တက်မွေးလင်းမွေကောက်လမ်းတွေရဲ့ဘေးမှာနေအိမ်သစ်တွေဟာနွေရာသီအပူဒဏ်အောက်မှာကြည်ရတွေ့ရလို့မြင်ကွင်းမျိုးမဟုတ်ပဲယာယီရွှေ့ပြောင်းနေထိုင်ကြတဲ့မြင်ကွင်းလိုဖြစ်နေပါတယ်။ဘာအောင်မှာလုပ်ငန်းကိန်းငန်းတွေရဲ့အဆင်ပြေတယ်ဒီမှာဆိုတော့တောတောင်တွေကမခုတ်ရဘူးပေါ့လေ။အဲ့လိုမျိုးပြောတော့ရွာဟောင်းမှာလေးပြန်ခုတ်ကြတယ်ရွာဟောင်းမှာပြန်ခုတ်တော့ခါကြတော့ရွာဟောင်းမှာလုပ်ငန်းလေးတွေရှိတယ်လုပ်ငန်းလေးတွေရှိတော့ရွာဟောင်းမှာပဲပြန်ပြီးတော့
นี่จริงจ้าเลยที่มาสุโลชินคัดเทลี่เนี่ยยีดีเนี่ยเนี่ยปัตเตเตอารมณ์งานใกล้งานนี่จ้าเลยเสียไม่เปลี่ยวอ่ะถ้าปองลองเสียแล้วเสียไม่เก่งก็เลี้ยงเสียส่วนอวุ่นยี่ฐานะก็นั่นท้องอาคุกันกันเลยก็ที่สาวเขยบีนั่นท้องสังอาคุเนี่ยมาเนี่ยบีเราได้ดีตาจีด้วยเลี้ยงเสียส่วนพี่ยังไม่เป็นมาพี่ป่าเลย ยังช่วยอะไรเจียนั่นสักตรงยามาเอ็งเชื่อท่องเชียวยาเอ็งนั่งสู้ตรงนั่งยองสีบีรู้ยี่ชื่อท่องเจ้าลูกสีบาร์เลยเลี้ยงเนี่ยแต่มาต่อตรงยังแค่สีบาร์เลยชัวร์ตาเลยยาแต่บ่าวว่าช่วยมียังเลยก็สิสิเนี่ยชีริโกเวตรงเส้นเนี่ยละบ้าถ้าจังเจียตาเลยยานั่งกูเจียเลยมาเปลี่ยนเลยเชื่อชาตุเลยจะพี่พี่มียาลานี่บาร์เลยมูลาเจียเลยกูเปลี่ยนมียังเลยจ้าเลยเทม่าเทมีเนี่ยโอเชียงเจียตาเลยมียาตรงพี่บาร์เลยสิ่งนี้เลยกูจีเด็ด
ရှင်နဲ့ခံပြီးတော့ရွာတိတ်မှာမနေဘူးသူတို့တွေရွာဟောက်ပြန်ကြပြီဒါတွေသူတို့အချိန်မီမတန်းနိုင်ကြပြက်တယ်အဲ့တော့ကျမတို့ကမဖြစ်စေချင်ဘူးတီထားတဲ့ရွာတီစေချင်တယ်ရေလိုတော့အတိအကျသူတို့လုတ်ပြီးတော့ကောင်းတော့ပေါ့ကျွန်တော်တို့ဒေသမှာကျွန်တော်တို့တောင်းရဆိုက်ပြီးဟူးနေတယ်အတမူကိုကြောင့်ပြကြတာလေပြီးတော့ကျွန်တော်တို့မနှစ်ကတော့ဆိုရင်လည်းသူတို့ရွှေ့ပြောင်းချင်းကိုလည်းသူတို့ကအတိအကျမတ
mule ini baru dia tarai bano. Aje macam tu lah, sih kain lagi. Sih kain lagi ada jono lo, lomba sabu mule, mule lo kaya. Jauh leh jono biar lebi sabu mule aching gua yasin ni. Jauh jadi gua leh dulu, lomba mah biar leh potong bumi suwi, lomba potong bumi masih u, tambah bumi mule masih u. Ayo jono lo di dagan ya, di sabu mule, di jono biar leh sabu mule mima masih ni leh, jono isi mah, lomba, cina mah mahu. ตอนนี้สิ่งเดียวสุยากาศสิ่งเป็นไม่สุยแล้วลูกค้าสาวต้องเสียมีไม่ใช่เหรอเหตุเช่นยัดที่เขาเคยชินไปเลยแล้วเราเสียมาแล้วเปลี่ยนชื่อรายละเอียดจี้ยันนั้นสุดตรงยากาชาดาริยาตุลุโบว่าเสียสนิทแห่งเกเรจี้ยาริมาเบจะพี่เปลี่ยนชื่อนิทานนี้จ้าเราดีแค่ยาบาลเองเอาล่ะเดี๋ยวเรามาสั่งมองเดี๋ยวเราไปเช่น ดีมอกราซีสิ่งสำคัญเลือกสามอุปโภคMTCFกองสังกุฏิจอนเนี่ยลูกบ้านนั้นเสียแล้วฮะอีประหลาดนั้นเสียชีวิตมันนี่ก็ ยังงงได้ไม่รู้กลุ่มยูเนี่ยมาพี่รองสู้สุยาบอกยุ่งจีมีชีจาวและการสาดองเนี่ยพี่เอาเองก็จะไปเลยกูเทียนจอเนี่ยบอกว่ามันเรื่องยูเนี่ยยังงงได้ยังเตรียมงานจะช้ามยูเนี่ยรีมาเลยอะไรรู้และการสาดองเนี่ยพี่เอาเองก็ไปเลยกูเทียนจอว่าอะไรฟิตรินเราคุยจอสาวเองก็ตุสุมีมีนทับไปเลยสิโอ้โหดีพี่รองสู้สุยาเปลี่ยนเลยจุดนี้สุวีรอดีมาจมยูเนี่ยรีจวารีมาบ่เนาะและการสาดองเนี่ยไล่เวนี่ตุยอะไรบ่เนาะดีก็บ้าหูเปลี่ยนเลยเลยเขมร
จองสุโซยากาณท้องตะเสียเนี่ยดีนี่ณท้อง14ทีโห3นิดจอกาลาตรีมาปิดูลูรุเยอะแคเคริปิดูลูรุเยอะแจดเดริเนาะเอดีปิดูลูรุเยซินแยมวยเตมูช่อจายิปัตตนาริเนาะอะไรริโกลงว่าผิดชินเปมูไม่ชิวยะเนาะไม่ชิได้เปียนโกมาจากแกมาดีโตมิ่นไลเตมีตากะซีโนโตมิ่นจินหะปิดูลูรุอะเอပေါ်ပြီးတော့မှဆင်းရဲဒုက္ခရောက်လာတယ်ဝန်ထမ်းတွေအပါဝင်ပေါ့ပဲပြည်သူတွေအရန်အကြက်တဲဖြစ်လာတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီစနစ်ကိုကျင့်သုံးမယ်ဆိုပြီးတော့မှအဲဒါကဒီမိုကရေစီစနစ်ဖော်ဆောင်มาတယ်ဆိုတော့အရင်စစ်အစိုးရတစ်ဖြစ်လဲလက်ရှိပြည်ထောင်စုအစိုးရဟာပြည်သူပေါ်မှာတာဝန်ယူမှုတာဝန်ခံမှုမရှိဘူးနောက်စီမံအုပ်ချုပ်မှုညံဖြစ်နေအဲ့အတွက်ကိုဒီမိုကရေစီစနစ်နဲ့အညီပြည်ထောင်စုလွတ်တော်နိုင်မှာဒီအစိုးရကိုပြန်လဲရုပ်သိမ်းရမှာဖြစ်ပါတယ်တာဝန်ယူမှုတာဝန်ခံမှုမရှိတဲ့ပြည်ထောင်စုအစိုးရစီမံအုပ်ချုပ်မှုညံဖင်းတဲ့ပြည်ထောင်စုဆိုရကိုကျွန်တော်တို့ကအလိုမရှိတော့ဘူးအဲ့တော့ဒီပြည်ထောင်စုဆိုရကိုလွတ်တော်ကနေဒီမိုကရေစီနီးနဲ့အရေးပေါ်အထူးစုဝေးခေါ်ပြီးရုပ်သိမ်းခွင့်ရှိတယ်ဒါဒီမိုကရေစီကျင့်စဉ်အတိုင်းပဲဒီလိုတိုင်းပြည်ကိုပြန်ပြီးတိဆောက်တဲ့အခါမှာအစိုးရအနေနဲ့ညီမျှအောင်ကင်တွယ်နေလို့တော့မထင်ဘူးလားအချိန်ပေးပြီးတော့စောင့်ကြည့်ရလို့မထင်ဘူးလားခင်ဗျာအဲအဲ့ဒီစကရက်ကကျွန်တော်တို့2009တုန်းကဒီရဲချုပ်ဥခင်ကြီးတို့နော်ဗိုလ်မှူးသူအဆန်းလွင်တို့နဲ့ကျွန်တော်တို့ဆွေးနွေးခဲ့ဘူးတယ်ဗျကျွန်တော်တို့ဒီကုန်စင်တို့ကြာစင်ရေးအဖွဲ့ရဲ့မူဝါဒဖြစ်တဲ့ကုန်စင်တို့ကြာစင်ရေးတို့လျှက်စီမီ24နိုင်ပြည့်ဝရရှိလို့ဒါတွေနဲ့ကျွန်တော်တို့ဆွေးနွေးတဲ့အခါမှာသူတို့အစိုးရကိုเนาะအချိန်ပေးဖို့လိုတယ်เนาะအခုရေတွင်တူခုရေကြီးတောက်လို့မရဆိုတော့ပြီးခဲ့တဲ့ဒါဟို3-4ရက်ကပဲလွတ်တော်ဥက္ကဋ္ဌကြီးပြောသွားမှုပါတယ်အဲ့တော့1962ခုနှစ်ကတည်းကအာဏာသိမ်းလာတဲ့စစ်အာဏာရှင်အစိုးရဒီကနေ့ထိအမြင့်တွင်နေတော့မယ်အဲ့တော့နှစ်ပေါင်း50ကျော်ကျွန်တော်တို့တက်တန်းတစ်ခုအတွင်းမှာပဲအချိန်ကမလုံလောက်ဘူးလားနော်သူတို့စင်ငယ်စင်ငယ်အာနာလွှဲကားတဲ့လဲလွှဲသွားတဲ့ဒီစစ်အာနာရှင်အုပ်စုတွေရဲ့မျိုးဆက်တွေကဒီကနေ့ထိနော်တိုက်ပြည်ပေါ်မှာကောင်းတာတစ်ခုမှမလုပ်ခဲ့ဘူးနော်ကျွန်တော်တို့ဒါကိုကျွန်တော်တို့ဟိုစိတ်ထဲမှာလက်ပြတန်းတန်းနဲ့ကျွန်တော်တို့ပြောရဲတယ်နော်တိုက်ပြည်ပေါ်မှာကျွန်တော်တို့တက်လက်မှမှကျွန်တော်တို့မတရားယူထားတာမရှိဘူးလက်ရှိတာဝန်ရှိဆုံးဖြစ်တဲ့စစ်ဘုတ်ချုပ်ကြီးအတိုင်းဝိုင်းနဲ့မိသားစုတွေကအင်မတန်မှချမ်းသာကြွယ်ဝနေတယ်ခရိုနီတွေကလည်းနော်တိုင်းပြည်ရဲ့တင်ရန်ဇာတာတွေကိုဒီဘုတ်ချုပ်ကြီးတွေရဲ့နော်အကာအကွယ်ယူပြီးတော့မှနော်မတရားရယူချမ်းသာနေတာရှိတယ်။တိုင်းပြည်ကဒီကနေ့နိုင်ငံတကာမှာအကျွေး
ဒေါ်လာဘီလီယံတန်းပေါင်းများစွာတင်နေတယ်။တစ်ချိန်တော့ဘိန်းနဲ့ကြီးပွားချမ်းသာတဲ့ကုမ္ပဏီတွေကဒီကနေ့ကျွန်တော်တို့ပြည်တော်စုလမ်းမကြီးကိုအပိုင်သိမ်းထားတယ်။ကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးဆိုရင်စိတ်ကန်းလန်းဆိုရင်ကျွန်တော်တို့ဒီအရသာကားတွေဝင် 1,500 ပေးရတယ်။နော်နောက်ဆုံးအရသာကားတွေမဟုတ်ဘူး။ပြည်တယ်ဝန်ထမ်းကားဖြစ်တဲ့ဒီမနစ်တော့ကျွန်တော်အချုပ်ကားလမ်းကြောင်းထွက်စင်မှာအဲ့အမှားတွေအချုပ်ကားတော်မှာ 1,500 ပေးပြီးတော့မှအဲ့စိတ်ကန်းလန်းကိုဖြတ်လို့ရတယ်။အဲ့တော့ဒါတွေဟာဒီအစိုးရရဲ့စီမံအုပ်ချုပ်မှုညံ့ဖြစ်တာကျွန်တော်တို့နိုင်ငံသားစစ်စစ်တွေရဲ့လက်ထက်မှာနောက်ဆုံးအဆင့်ပြဘာမှလောက်ကန်စားစရာမရှိဘူးအလုပ်လက်မဲ့တွေလည်းအများကြီးပဲအဲ့တော့သခင်ဖြစ်တဲ့ပြည်သူတွေရဲ့နော်ဆင်းရဲကြက်တဲမှုနော်အထူးတွေဒုက္ခတရားတွေကိုတာဝန်ယူဖြေရှင်းရမှာပြည်တော်စုဆိုရမှာတာဝန်ရှိတယ်အဲ့ဒီတွေ့ပြည်တော်စုဆိုရတာဝန်ယူမှုတာဝန်ခံမှုမရှိဘူးဟုတ်ကဲ့အခုလိုဒီလိုအယုံကြည်မရှိဖြုတ်ချရေးအတွက်လိုက်ပြီးစောတဲ့ခါမှာအခုအနေနဲ့အောင်မြင်မှုရရှိမယ်လို့မျှော်လင့်လားအဓိကပြကျွန်တော်တို့ဟိုအောင်မြင်ခြင်းမအောင်မြင်ခြင်းတဲ့လူလူရဲ့အကြက်တဲပေါ်မှာပဲကျွန်တော်တို့ဥတည်ပါတယ်ဒီကနေ့ပြည်သူတွေတကယ်အကြက်တဲဖြစ်နေတယ်เนาะပြည်သူဝန်ထမ်းတွေလည်းအကြက်တဲဖြစ်နေတယ်လစာဟိုပြဥပမာပြောမှာဆိုတော့1000တိုးပေးလိုက်တယ်ဒီကနေ့လျှက်စစ်မီတာကဟိုเนาะတယူနစ်ကို35ကျပ်ကနေလို့မှာတယူယူနစ်100အထက်ကို40เนาะ4လူနစ်နောက်ထပ်100ထပ်တိုးလိုက်ရင်50အဲ့တော့အဲ့ဒါတွေအလုံးပေါင်းလိုက်ရင်မူလ5000ဆောင်ရတဲ့အိမ်ဟာ1000ဆောင်ရမယ်နော်ဝန်ထမ်းတွေကလည်းဒီလနေစာပြီးတော့မှတချို့ဝန်ထမ်းတွေဆိုရင်မီတာကောက်ကို1000ပေးရတယ်အဲ့တော့ဝန်ထမ်းတွေရဲ့အိတ်ကတ်ထက်ကို1000ပြစ်ထည့်ပြီးတော့အဲ့ဝန်ထမ်းအဲ့ပတ်စံ1000ကိုပြောပြန်သွင်းရတယ်ကိုထင်းကျော် RFA သတင်းဌာနကျေးဇူးအများကြီးတင်ပါတယ်ခင်ဗျဟုတ်ကဲ့ RFA သတင်းဌာနရောမြန်မာနိုင်ငံပြည်သူလူထုကိုစားအများကြီးကျေးဇူးတင်ပါတယ်ခင်ဗျာခုဆက်ပြီးရှမ်းတိုင်းရင်းသားဘာသာအစီအစဉ်ကိုထုတ်လွှင့်မှာပါဧပြီလ24ရက်နေ့ကကြာရောက်တဲ့ရှမ်းပြည်တပ်မတော် SSC ထူထောင်ခြင်း150ပြည့်ရွှေရုခမ်းနားကိုရှမ်းပြည်တောင်ပိုင်းကြည်သီးမြို့နယ်ဝန်ဟိုင်းကျေးပြအုပ်စုမှကျင်းပခဲ့တဲ့အကြောင်းမြန်မာဘာသာစာရန်ထိုးတင်ပြထားပါတယ်ရှင်။ When they saw see learn April nay been wan tap sut chung tai khop khop 50 ปี tem ปีก่อนคำ wan tap sut chung tai nei le Fatima sung chung tai tap sut chung tai SSPP SSA lai jat het pang poy ti ngong un wan hai 7KC chung tai pot chan When they saw see กลางนา 7:00 nตีปางแก้วนั้นผู้นำนาหลง SSPP SSE จอมซึกสื่อแทนหมอกลาดขอความปืดปังเลยลาดป้าปืนจุ่มหยิบกองกลางเจ้าคือเจ้าสื่อแทนลาดป้าว่ายังอ่านตับซึกจึงใต้เป็นตาเอาตับซึกเมืองโฮมโดมเฟเดรนั้นปุดแตนตีอยู่ตับซึกมันยังอ่านการเมืองซ้ำตาเอาลักเมืองเฟเดรจนสั่งอันยันเนื้อส่วนในเพ่งเป้งนั้นมาปุดแตนลักเมืองสองแห่งปลายแปดวันไหนเจ้าปังฝ่ายลาดว่าตับซึกจึงใต้ไหลถึงมาเข้าตั้ง50ปีในปึงหลงย้อนเมตตาสังฆาเจ้าย้อนปอแม่ก้นเมืองจีจำในตั้งกำยันปันแห้งย้อนเปิดผู้ก้อนตับลูกตับเขาคัดเจอใส่แห้งในนาการแลปู่อ่อนโฮจังก้อยแตบตัดจีสั่งเหตุการณ์กอบนั้นตับซึกตีตั้งตัวสังฆาปอแม่ก้นเมืองตีเอาหน้าอกเฮ็ดตำตึงต่อสู่หั่นต่อปอเลยส่วนในส่วนเป็นปันความมันบ่าว่าตื่นเตรียมหักหลังเตรียมกองลังต่อสังฆาเจ้าและพ่อแม่ก้นเมืองว่าไหนที่ปางป้อยนั้นมีการในฟังหางซึกเอ็นแห้งซึกหมอกสองเหงโหเปางงุ่นดิโมคราซีจื้อคือได้เจ้าคนทุนอู้ยืนหมอบห่างหมายต้องตับซึกจึงได้ขอบขบ50ปีไหว้เสียนนั้นโฮมกันห้องคอคานปักปกตื่นการเจ้าจัดเสลบปางมือกลางเหนือ10โมงผู้เจ้ามาเข้าปางป้อยปีก้อนคำ SSE แด่เจ้าคนทุนอู้โหเปาปาตีโหซื้อเลยดังลูกจุ้มจุ้มต่างโต RCSS SSE พ้องแดนสภาและลูกจุ้มป่า DNLD โตแดนเจ้าเคยในเมืองใต้เลยดังแขกติจำตีไก่เอ็นแห้งมีหมอกโคกเหงตับซึกจึงได้ SSE ในเจ้าเมนั่งเฮิร์นคำมหาทีวีลงเจ้าฝ่ายองหวยออนโฮเสตับพร้อมโฮม SNUF อันเจ้าก้อนซึ่งออนโฮตับซึกแล้วเศร้าขอ SSIA อันลุงคุณมหาออนโฮนั้นออนกันก่อตั้งมาเมื่อวันที่24เดือนเมษายนปีเฮงกับปาก64ညတွေ RFA ရုံမြင့်တန်ညာစီစဉ်တွင်လည်းဒီမရင်ပြည့်စုံပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုထူးပဲကျေးဇူးတင်ပါတယ်။မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေရှင်။